ဂျပန်ကလွယ်ပြီးဘယ်မှမမရနိုင်တဲ့အရာများဂျပန်နိုင်ငံကမင်းသက်ဖွယ်ကောင်းအောင်လှပတော်မာတယ်။လမ်းတောင်းတွေတိုင်းမှာသူမတို့ရဲ့ထူးခြားတဲ့အရာတွေပျော်မြော်လင်ထားတွေနဲ့အလားဆင်ထားပါတယ်။ဒီနေ့မှာတော့ဂျပန်နိုင်ငံကလွယ်ပြီးတခြားဘယ်နေရာမှာမှမတွေ့ရတဲ့ထူးထူးဆန်းဆန်းအရာစဲကိုတင်ဆက်ပေးသွားမှာပါ။စားစရာတစ်ခုမှရင်နောက်တစ်ခုမဖြစ်မနေမှားရတာမျိုးရောကြုံမှုပါသလား။အကြောင်းရင်းကိုဆက်လက်ဆောင်ကြည့်လိုက်ကြပါအောင်။စားတော့တီကိုခင်းကျင်းပြသထားပေါ့။တင်ကဂျပန်ကိုပထမဆုံးသွားတာဆိုရင်ဘာစားရမလဲဆိုတာတွေးပို့နေစရာမလိုပါဘူး။ဂျပန်တွေကဟင်းပွဲတိုင်းအတွက်ပုံတူလေးတွေလုပ်ပြီးခင်းကျင်းပြသထားပါတယ်။ဒီလိုပုံတူလေးတွေရှိခဲ့တာနှစ်တရာကျော်နေပါပြီ။စားတော့ဆိုင်တွေကလည်းဆိုင်ရဲ့အကောင်းဆုံးဟင်းပွဲကိုပုံတူလေးတွေနဲ့ခင်းကျင်းပြသထားပါတယ်။အစားတော့ဂျေးမြောင်းတွေတောင်တရေတများများဖြစ်သွားစီမှာပါ။ဂျပန်နိုင်ငံမှာနိုင်ငံသားဟင်းပွဲတွေကိုဂျပန်ပုံစံပြောင်းလဲချက်ပြုတ်ထားရည်လဲရပါသေးတယ်။စားစရာပုံတူတွေကိုပထမဆုံးပြုလုပ်သူကတော့ဆူဂျီရိုနေရှိရိုပါ။ဖျောင်းနဲ့စတင်ပြုလုပ်ခဲ့အောင်ဖြစ်ပြီးနောက်ပိုင်းမှာတော့ပိုခစ်မီဆန်းသစ်လာခဲ့ပါတယ်။ဆီလီကွန်ပုံစံအခွက်ထဲကိုပလတ်စတစ်လောင်းထည့်ပြီးပုံသွင်းပါတယ်။အဲ့နောက်မှာတော့ဆေးတုပ်ပြီးလက်စားတက်လိုက်ပါတယ်။အစားအသောက်ပုံတူတွေကိုကြည့်ပြီးတော့ဘိုင်းမစားပဲနေနိုင်မှာတော့မဟုတ်ပါဘူး။ဘယ်မှမမရနိုင်တဲ့ကစ်ကတ်။ကစ်ကတ်ဆိုတာကမ္ဘာလူကြိုက်အများဆုံးချောကလက်ဝေဖန်တစ်စိတ်တည်းကတစ်ခုပါ။တကယ်ပါလို့အနံ့ကစ်ကတ်ကိုမသိသူမရှိသလောက်ပါပဲ။ဒါပေမဲ့တချို့အရသာတွေကိုတော့တချို့နိုင်ငံတွေမှာပဲရနိုင်ပါတယ်။ဂျပန်နိုင်ငံမှာလည်းထူးထူးဆန်းဆန်းအရသာတွေကိုတွေ့နိုင်ပါတယ်။ Green Tea အရသာကလည်းဒီထဲကတစ်ခုပါပဲ။ဒီအရသာတွေကိုခန်းစားကြည့်ဖို့အတွက်ဂျပန်ထိတကူတကလာစရာတော့မလိုပါဘူး။ Amazon ကနေမှာလို့ရပါတယ်။အရသာတွေကိုလူတွေရဲ့အကြိုက်အရအစင်သတ်မှတ်ထားပါတယ်။လူကြိုက်အများဆုံးတွေကပိုတင်၊သခွားမွေး၊ငှက်ပြောတကာ၊ New Story၊ Mitty တွေပါ။ငါပြောတကအရသာမှာဆိုရင်တော့တကအရသာဝေဖန်အတွင်းမှာချောကလက်အဖြူကိုတွတ်ထားပါတယ်။လက်တီနဲ့မစ်တီအရသာတွေကိုလည်းတင်မြင်ဆန်းကြည့်တင်ပါတယ်။အရာအလုံးရနိုင်တဲ့ vending machine ဂျပန်လိုပြောတာနဲ့ vending machine ကိုပြင်းပြင်းမြင်ကြမှာပါ။နေရာတိုင်းမှာ vending machine တွေကိုတွေ့နိုင်ပါတယ်။ဒီစက်တွေကဂျပန်လူနေမှုအတိုင်းအဝန်ရဲ့မရှိမဖြစ်အစိပ်အပိုင်းမှာတနိုင်ငံလုံးမှာ vending machine 5တန်းကျော်ရှိပါတယ်။ဒါကလူ23ယောက်အတွက် vending machine တစ်ခုလုံးမှာ vending machine နေနဲ့ပတ်သက်ပြီးအကောင်းဆုံးအချက်ကတော့ပုံစံဆိုင်မှာရနိုင်သမျှအရာတိုင်းကိုဝယ်ယူလို့ရနိုင်တာပါ။ပထမဆုံး vending machine ကိုတော့ 25 BC မှာ Alexandria ကတည်ထွင်ခဲ့ပါတယ်။ပရင်းရီထုတ်ပေးဖို့အတွက်အသုံးပြုခဲ့တာပါ။1888မှာဂျပန်က vending machine ပုံစံတူထုတ်လုပ်ခဲ့ပါတယ်။1950ဝန်းကျင်မှာဗန်ဒီမရှင်တွေခေစားလာခဲ့ပြီးရုံးငန်းတွေမှာစတင်အသုံးပြုခဲ့ပါတယ်။ဒီနေ့ခေတ်မှာတော့ဂျပန်နိုင်ငံမက်ထရိုယထားဘူတာရုံရဲ့လက်မှတ်အားလုံးကိုဗန်ဒီမရှင်ကဝေလို့ရပါတယ်။ဗန်ဒီမရှင်တွေခေစားလာတာကဆိုင်ကန်းငှားရဲကအစီကြီးတာကြောင့်မှာမုတ်တရားစားပြီးတော့ဟမ်မိတ်လက်စော့စီတူဘူပေါမုတ်ထီဆုံအကုန်ရနိုင်ပါတယ်။အနာဂတ်ကပ်ဆူးဟိုတယ်ဂျပန်ရဲ့ကပ်ဆူးဟိုတယ်လေးတွေမှာလည်းမမိနိုင်တဲ့အမှတ်တရတွေဖန်တီးနိုင်ပါသေးတယ်။ဒီဟိုတယ်လေးတွေကပုံမှန်ဟိုတယ်တွေထက်ဈေးပေါ်ပါတယ်။အခန်းထဲမှာမွေရတစ်ခုသာရှိပါတယ်။အခန်းတွေကိုဘေးချင်းကပ်ဆောက်ထားပြီးတော့အပေါ်အခန်းကတွေကလေကားနဲ့တက်ရပါတယ်။တက်ခိုးသူတွေဟာထမင်းစားကန်၊အိမ်သာရေချိုးကန်အစားရှိရာတွေကိုဝေးမြသုံးရပါတယ်။ပထမဆုံးကပ်ဆူးဟိုတယ်ကိုတော့1989ခုနှစ်အိုဆာကာမြို့မှာတည်ဆောက်ခဲ့ရပါတယ်။ဒီနေ့ခေတ်မှာတော့ကပ်ဆူးဟိုတယ်တွေကအများခေစားလာပြီးတခြားနိုင်ငံတွေမှာပါရှိလာပါပြီ။အစပိုင်းမှာကပ်ဆူးဟိုတယ်တွေကိုစီးပွားရေးသမားတွေအတွက်တည်ဆောက်ခဲ့တာဖြစ်ပြီးနောက်ပိုင်းမှာတော့လူတန်းစားအလုံးနဲ့အဆင်ပြေအောင်ဆောက်လုပ်ခဲ့ပါတယ်။ကပ်ဆူးဟိုတယ်တွေကတာမန်ဟိုတယ်တွေလိုတက်တောင်းတက်တာမရှိပေမဲ့ကုန်ကျစရိတ်သက်သာပါတယ်။သင်ကဂျပန်ယဉ်ကျေးမှုအကြောင်းကောင်းကောင်းသိချင်ဒီဟိုတယ်တွေကအကောင်းဆုံးပါပဲ။ဒါပေမဲ့ privacy အတွက် superior room လောက်တော့ယူသင့်ပါတယ်။သင်ကဘယ်လူတန်းစားအလွှာကပဲဖြစ်ဖြစ်သင်နဲ့သင့်တော်တဲ့ကပ်ဆူးဟိုတယ်ရှိပါတယ်။ထရောက်မှုရှိလို့နဲ့အများပြည်သူတည်ယူပို့ဆောင်ရေးဂျပန်ယထာစနစ်ကကမ္ဘာအကောင်းဆုံးယထာစနစ်လို့ပြောလို့ရပါတယ်။သင်ကမျိုးဘက်ရတာကြိုက်တယ်ဆိုရင်တော့ဂျပန်ကိုအလဲသွားတက်ပါတယ်။နိုင်ငံရဲ့တည်ယူပို့ဆောင်ရေးစနစ်ကထရောက်မှုရှိတာကြောင့်ဂျပန်နိုင်ငံတွင်ခရီးသွားရတာလွယ်ကူလွန်ပါတယ်။ခရီးဝေးအတွက်ယထာကားနဲ့လေယာဉ်ရှိပါတယ်။လေကြောင်းလိုင်းလည်းအများပြားရှိပါတယ်။စိတ်ဝင်စားစရာပိုကောင်းတာကဂျပန်ရဲ့မြို့ကြီးတွေကိုကြီးစံယထာနဲ့ဆက်သွယ်ထားတာပါ။ဒီယထာတွေကတစ်နာရီ320ကီလိုနှုန်းနဲ့သွားနေပါတယ်။ဝေကုန်ကြီးကြမခံကျင်တဲ့တွေအတွက်ကတော့ bus ကားရရှိပါတယ်
ပိုနေပေမဲ့တတတတရှိပြီးဝေကုန်တက်သားပါတယ်မြို့ရဲဘဲသွားလာမယ်ဆိုရင်တော့ဘတ်စ်ကားတက်စီနဲ့ရထားတွေကတင်ကြပ်ပါပဲအင်္ဂါကစပိန်နဲ့ဖယ်ရီလည်းရှိပါသေးတယ်တရုတ်ဘုဆောင်ရေးစနစ်ကိုဂျပန်လိုကောင်းအောင်လုပ်နိုင်တာနိုင်ငံအနည်းငယ်သာရှိပါတယ်ဂျပန်ရထားအများစုကအလိုလျောက်မောင်းနေနေရဖြစ်ပြီးကတ္တမာရီရဲ့စိတ်ကျင်နှံမှုကိုအမြဲအလေးထားပါတယ် အစိုးရကလည်းစွန့်ကုန်တတရီကားရီထုတ်ဖို့အတွက်အခွန်လျှောက်ကောက်ပြီးအားပေးနေပါတယ်။တခြားနိုင်ငံသားတွေကတော့သူတို့နိုင်ငံလေဂျပန်လိုဖြစ်ရင်ကောင်းပါပဲလို့ဆန္ဒပြမိကြမှာမှန်ပါပဲ။မီးပွိုင်းမှာအစိမ်းရောင်အစားအပြာရောင်သုံးခြင်းမီးပွိုင်းဆိုတာနဲ့အနည်းအဝအစိမ်းလိုပဲတွေးမိကြမှာပါ။ ဒါပေမဲ့ဂျပန်မှာတော့အနည်းငယ်ကွာခြားပါတယ်ဒီနိုင်ငံကအစိမ်းအစာအပြာကိုသုံးပါတယ်ဘာကြောင့်များပါလဲအကြောင်းကတော့အရောင်ကိုဖော်ပြတဲ့ဘာသာစကားတွေမတူလို့ပါပဲစကားလုံးတစ်ခုကဘာသာစကားတစ်ခုမှအဖြူဖြစ်ပြီးနောက်ဘာသာစကားမှအနက်ဖြစ်နေနိုင်ပါတယ်ဂျပန်တွေကအပြာရင်းနဲ့အပြာဖြောအတွက်သုံးတဲ့စကားလုံးမတူပါဘူးဒါပေမဲ့နိုင်ငံတော်တော်များများအတွက်ကအဲ့လိုမဟုတ်ပါဘူးလွန်ခဲ့တဲ့နှစ်
ဂျပန်ကနေတော့မှာပဲ။1968ခုနှစ်မှာရင်ကျော်အချက်ပြစနစ်တွေကိုစံတစ်ခုထားပြီးကျင့်သုံးကြဖို့နိုင်ငံတော်တော်များများကသဘောတူလက်မှတ်ထိုးခဲ့ကြပါတယ်။ဂျပန်ကတော့အဲ့ဒီမှာမပါခဲ့ပါဘူး။ဒါပေမဲ့1969ခုနှစ်မှာတော့ဂျပန်တွေကမီးပွိုင်းဟာအပြာသန်းနဲ့အစိမ်းဖြစ်တဲ့နယ်လို့သတ်မှတ်ခဲ့ပါတယ်။ဒါမှသာနိုင်ငံသားတွေပါအစဉ်ပြေမှာပါ။ Smart Toilet တဲ့အကြိုက်ဆုံးဂျပန်စာစားပြီးရင်တန်းစင်ငယ်တဲ့သွားပြီးဘိုက်ဆောင်လုပ်ဖို့လိုပါတယ်။တန်းစင်ငယ်နဲ့ရောက်ရင်နောက်ထပ်အံ့ဩစရာတစ်ခုကြုံရအောင်ပါ။ဂျပန်အင်တာတွေက Smart Toilet တွေပါ။အစားတော့ကောင်းကောင်းနားမလည်ပေမဲ့နားလည်သွားခြင်းဆိုသဘောကျသွားပါလိမ့်မယ်။ဒီအင်တာတွေကတင်ထင်ထားတဲ့အများကြီးလုပ်နိုင်ပါတယ်။အင်တာတွေကအလိုလျောက်တန်ရှင်းလုပ်ပြီးဖင်ထိုင်ရမယ့်နေရာကိုအပူပေးနိုင်ပါတယ်။တဲ့အခွန်ကိုတော့ပေးဆောင်နိုင်ပါတယ်။ဒီအင်တာကိုမသုံးဘူးရင်ရှောက်ပြောနေရပဲထင်ကြမှာပါ။ 2019ခုနှစ်မှာဂျပန်ကုမ္ပဏီတိုတိုကအမြတ်ငွေဒေါ်လာ320ဘတ်ကိုတည်ရှိပါတယ်။ဒီအမြတ်ငွေအများစုက Smart Toilet ကရခဲ့တာပါ။ဒီနေ့ခေတ်မှာတော့ဂျပန်နိုင်ငံရဲ့80ရာခိုင်နှုန်းသောအိမ်တွေမှာ Smart Toilet ရှိနေပါပြီ။ဒီတီထွေမှုကြောင့်ရေသုံးဆွဲမှုခုနှစ်ဆယ်ရာခိုင်နှုန်းထိရှော့ချနိုင်ခဲ့ပါတယ်။အိမ်တော်တော်များများမှာအိမ်သာသုံးတီရှူတာမသုံးကြတော့ပါဘူး။ဘယ်သူအရောဒီလို Smart Toilet တွေကိုဘာမှမကြဘဲနေနိုင်ပါမလဲ။ Mate ne, Bachelor Cafe. ဂျပန်ရဲ့အနှိမ့်ချမှုနဲ့လေးလေးဆန်းဆန်းဆက်ဆံမှုတွေကိုရုပ်ရှင်ထဲမှာပဲမြင်ရတာမဟုတ်ပါဘူး။လေးလေးဆန်းဆန်းဆက်ဆံခြင်းကဂျပန်ရဲ့ယဉ်ကျေးမှုဖြစ်ပါတယ်။ဒါကိုပြသတဲ့အနေနဲ့ Mate ne, Bachelor Cafe တွေဖွင့်ထားကြမှာပဲ။ကဖေးဆိုင်လာသူတွေကတခင်နေဖြစ်ပြီးစပွဲရိုးတွေကအင်စင်နဲ့အင်တော်တွေဝတ်စုံတွေဝတ်ပြီးဝန်ဆောင်မှုပေးရပါတယ်။ Mate ne, Bachelor တွေကလှပတင်ခြင်းပြီးဖော်ယူပါတယ်။အဲ့လိုဆိုင်တွေမှာတခြင်းဆိုခိုင်းတာဒါမှမဟုတ်တောင်းဆိုမှုလုပ်တာတွေလည်းရပါတယ်။ဒီလိုဆိုင်တွေက 1960ခုနှစ်မှာဖွင့်လှစ်ခဲ့ပါတယ်။ကစ္စတမာတွေကအစားအသောက်မှာစားလို့ရတယ်လို့ဆက်အလိုက်ယူလို့လည်းရပါတယ်။ဆက်အလိုက်ယူရင်တော့အသင့်ကိုကပြဖြောပြပေးမှဖြစ်ပြီးတော့အလားစင်ထားတဲ့အစားအသောက်ကိုစားရမှာပါ။ဒါအပြင်နှစ်သက်ရောင်မိုက်နဲ့ဓာတ်ပုံတွဲရိုက်နိုင်ပါသေးတယ်။ဒီကဖေးမှာအလုပ်လုပ်သူတွေကလည်းဒီလိုလုပ်ရတာကိုပြောရတဲ့သူတွေများပါတယ်။ ပေးမမမရှိတဲ့ရေခဲမုန့်အရသာဂျပန်မှာကက်ကက်လိုပဲရေခဲမုန့်နေလည်းအများကြီးပါပဲ။ပထမဆုံးရေခဲမုန့်စားဖို့တဲ့ဂျပန်တွေကတော့1869မှာအမေရိကန်ကိုသွားလည်ခဲ့တဲ့ဆာမူရိုင်းတွေပါ။သူတို့ဂျပန်ကိုပြန်ရောက်လာတဲ့အခါရေခဲမုန့်ကိုစတင်မိတ်ဆက်ပေးခဲ့ပါတယ်။1869မှာတော့ဂျပန်တွေကကိုပိုင်ရေခဲမုန့်ထုတ်ခဲ့ပါတယ်။1909ရာနှစ်မှာရေခဲမုန့်တစ်ခုကို တယ်ဂျပန်ကိုအလေသွားရင်တော့ရေခဲမုန့်မစားဘဲပြန်ကျင်မှာမဟုတ်ပါဘူး။လူကြိုက်အများဆုံးအရသာကတော့မီဆိုအရသာပါ။ဒီအရသာပေါ်လာတာနှစ်တရာကျော်နေပါပြီ။အနည်းငယ်ငံပေမဲ့ပုံမှန်ရေခဲမုန့်နေလို့ချိုးပါတယ်။လာဗန်ဒါအရသာကလည်းနွေရာသီနဲ့ကွက်တီပါပဲ။စက်တာကြိုင်တော့ဝါစာဘီရေခဲမုန့်ကိုစမ်းကြည့်တင်ပါတယ်။အရန်အချိုကြီးမစားချင်သူတွေအတွက်ကတော့နှံ့အရသာရေခဲမုန့်ကအတော်ပါပဲ။ငါရှိပစွန်ရ
်
Odoshi Hemwe. Odoshi Hemwe ka Izakayama Yamare ka Latabi Asabi Hemwe ba. Izakayazura Hemwe is on it, Tausia as on Janine, Pao Purava. Tenga Ailopama Yamarane, Odoshi Latabi Mava. Odoshi go Diga Asasari Masagin, Sayabare. Time Odoshi to a Tatemwego, then be a tape on Mare. They matarego, Sanido, Wanido Ya, Odoshi go Tabi Tava. The chosen Nimaro, Odoshi Mulu Jemulu, Yolay, then be dega, no be bari. Time, Saint Domiamaro, Ilumiabao. Ting out Odoshi Ojaino, Besa Tamabiarobe, Tamalu Yare. Gangaway, say Jack Tayudo Yare, sign it, Jorama Lime. Odoshia, Simitibao. Shan Tonyane, Naya, Dena, Jademari. Okay, not every remark, Gendry Jamino.